ဟုတ်ကဲ့ဟာပါเนาะဒီကအခုဖြစ်လဲမဟုတ်ဘူးပါเนาะပြီးတော့မင်းတို့ရိုက်ထားတာလဲလွန်ခဲ့တဲ့ဒီလိုအချိန်မှာရိုက်ထားတာဆိုလေအခုလွန်လာနေဆိုဒါတနစ်နီးပါးဖြစ်သွားတာပါเนาะတနစ်နီးပါးဆိုတော့မင်းတို့ရိုက်ခဲ့တာကြီးတော့မိသွားပြီပေါ့အခုပြန်ကြည့်ရတဲ့အချိန်မှာမင်းမီကိုယ်တိုင်လဲပြိတက်တယောက်လိုပဲပေါ့เนาะအရင်တော့ပုံစံလေးပြန်မြင်ရတယ်ကော့ကိုကြည့်ရတော့ဒါဂျီနူးစရာလေးပေါ့เนาะဒါပြိတက်ရဲ့comment တွေလည်း memory ရင်ခုန်ရင်းနဲ့ဖတ်နေရပါတော့စိတ်လှုပ်ရှားနေပါတယ်လို့ညူထွေးဖြစ်လာမှဖြစ်လာဆိုတော့ဟုတ်မလွတ်မီဒီယာရင်ခုန်နေအဲ့လို comment တွေမှာပေါ့နော်ဒီဝိထုကအရင်နဲ့မေ့ကြည့်ခဲ့တယ်အဲ့ပုံမှာအကောင်းဆုံးတင်ဆက်နိုင်ကြပါမလားပေါ့နော်အဲ့လိုမျိုးစောင့်မျှော်နေရလူတွေအတွက်အခုဆိုလို့ရှိရင်လည်းအဲ့လိုမျိုးပေါ့နော်ဟိုအားပေးကြရလဲတဖြည်းဖြည်းနဲ့တွေ့လာရတယ်ပေါ့နော်ဟုတ်ဒီဆက်လေးကကျတော့နာမည်ကြီးဝိထုလည်းဖြစ်တာတကြောင်ပေါ့နော်ပြီးတော့အရင်တော့ပုံစံဆိုတော့ကိုယ့်ဘက်ကတာဝန်ကြီးပါမလားကိုယ့်ဘက်ကလွဲချော့သွားရင်တစ်ဖက်လုံးထိခိုက်သွားမလားပေါ့နော်အဲ့လိုမျိုးတွေနဲ့ဟိုစိတ်ဖိစီးမှုတော့နည်းနည်းများပေါ့အဲ့အပိုင်းရောစိတ်ဖိစီးမှုများတယ်ပြီးတော့ဝစ်စုံနေ make up တွေကြောင့်လည်း Memory Forever Group ကနေပြီးတော့ဒါအားလုံးစီစဉ်ပြီးတာပေါ့နော် Director တွေရောအကောင်လုံးသူ့တာဝန်နဲ့သူကြေကြတဲ့အချိန်မှာကိုယ်တာဝန်ကြီးဖို့ပဲအကောင်ဆုံးကြိုးစားခဲ့တယ်ပေါ့ကိုယ့်ဘက်ကတာဝန်ကြီးအောင်လည်းမမီတရုတ်ဆောင်မိုင်းဆိုင်အောင်ပေါ့နော်ဟိုဒီ new twee character ကိုကြီးညာအောင်လုပ်ပြီးတော့တဘာဝကြောင့်တနိုင်ဆုံးကြိုးစားခဲ့ဟုတ်အတန်မူလိုပါတည်ရဲ့မမီတန်မူကကြတော့လောလောဆယ်တော့ပေါ့နော်ဒါကိုရင်မောင်ကိုဟိုသူစိန်ခေါ်ရိုက်ပေါ့နော်စိန်ခေါ်ရိုက်တငယ်ချင်းတွေစိန်ခေါ်ရိုက်ကိုရင်မောင်လိုက်ပြီးတော့လိုက်နေအခမ်းမဲရှိသေးပေါ့နော်နောက်ပိုင်းတန်ဘူတွေတော့ကြံနေရပေါ့နော်အများကြီးပြီးတော့တခြား character တခုချင်းစီရဲ့တန်ဘူတွေကလည်းကြံနေရပေါ့နော်ပြီးတော့ဝတ္ထုကြတော့လေဒါကဒီဂျီရောသူတခုတည်းမဟုတ်ဘူးဆီယမ်မကြီးမဆန်တဲ့ဝတ္ထုတူတူလေးတွေရောပေါ့နော်ထပ်ပြီးတော့ဖြည့်ထားဖြစ်တဲ့အတွက်ကြောင့်ဇလန်းရတာတော့ထပ်ပြီးတော့စုံမှုရှိပါသေးတယ်လို့ဟုတ်။အော်မမှန်းထားပါဘူး။အကောင်းဆုံးတော့ကြိုးစားမယ်ပေါ့နော်။ဒါပြိတ္တိကိုစောင့်ကြည့်ရမှာပေါ့။ပြိတ္တိအားပေးမှုညှို့ထွေးဖြစ်လာမဖြစ်လားဆိုတာတော့စောင့်ကြည့်ရမှာပေါ့နော်။အခုလောလောဆယ်တော့ဆီယာမအင်းနဲ့ပြီးတော့ပြိတ္တိတချို့ကကြတော့ညှို့ထွေးလို့မြင်နေပေါ့နော်။အဓိကမြိုင်ကာရိုက်တာပျောက်သွားစေရလို့မြင်မိကြတဲ့အတွက်လည်းကျေးဇူးတင်တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ရှေ့မှာမြိုင်ပြီးတော့ထက်လွင့်ခဲ့နှကားဆိုလို့ရှင်ဒါပြိတ္တကမြိုင်ဆိုရဲ့အမျိုးတိတ်မကြုံနိုင်နေဘူးပေါ့အခုကျတချို့ comment လေးမှာကျတော့မြိုင်တို့ဂျူရီတို့ပျောက်သွားတဲ့အချီကိုညှို့ထွေးဖြစ်သွားတယ်ပေါ့နော်အဲ့လောက်ထိဟိုတရုပ်ဆောင်တာဒီ character ကြတထက်ထဲကြရပေါ့နော်အဲ့လိုအပေါ်မှာတော့ဝမ်းတာပါတယ်အဲ့လိုလေးကြရဟုတ်ဟုတ်ကဲ့ကျွန်တော်တို့ကျတော့ပေါ့ဟို character တစ်ခုလောက်ပြီးွားရင်ဒီတစ်ခုပေါ်မှာပြိတ္တအားပင်ဒီတစ်ခုတာဝန်ကြည့်ပြီးနောက်တစ်ခုစူးစမ်းတဲ့အချိန်မှာနောက်တစ်ခု character မဖြစ်လို့ရှင်တော့တာဝန်မကြည့်လို့ခံစားရပါဘောเนาะအဲ့တော့ဟိုဒီမြိုင်ဖြစ်ပြီးရဲ့မြိုင်ဆိုပြီးတော့ပဲကိုကဒီ character ပေါ်တာယာနေလို့မရဘောเนาะနောက်ထပ်ဇက်ကောင်နေပေါ်တစ္ဆာရှိရမှာပေါ့အဲ့တစ္ဆာရှိဖို့အတွက်ကျန်ခဲ့ character တွေအကုန်စိတ်ထရဖြောက်ရတာပေါ့နော်ဟိုမတိုင်လေးရခဲ့ရလဲရခဲ့တာပေါ့နော်ပြီးတော့ဒီညိုထွေးနဲ့လည်းထပ်ပြီးတော့ကိုကြိုးစားခဲ့သမျှအရာထင်ကျင်တာပေါ့ဟုတ်တွေ့ပါရဲဝေဖန်တာတွေရောအကောင်းအောင်အဆိုးရောပေါ့နော်အကုန်လုံးဝေဖန်တာတဲ့ပုံမှာပြီးတော့ဒီကလည်းဒီကလည်းအစပဲရှိသေးရဲ့ပေါ့နောက်ပိုင်းအများကြီးလာအောင်ပါပြီးတော့မင်းတို့ပြားရိုင်တုန်းကလည်းမင်းမအများကြီးပေါ့နော်ဒီလို comment ပေါ့နော်ဟိုအစအပိုင်းတစ်နှစ်ပဲရှိသေးရဲ့အဲ့လိုမျိုးဝေဖန်တဲ့လူတွေအများကြီးရှိရဲ့ပေါ့နော်နောက်ပိုင်းကျတော့လည်းဒီကြိုးစားရတဲ့ပုံအတိမပြုကြရဲ့ပေါ့နော်ဒီကဆိုရှင်လည်းဒါတစ်ဖက်လုံးအာတုံခုဆိုင်နဲ့ကြိုးစားထားတယ်အဲ့ဒီအပေါ်မှာဟိုလိုအပ်ချက်ကတော့မင်မီရောကဒါအခုခေတ်ရောက်နေအောင်ခုခေတ်ကဟောက်ပြင်လိုက်တော့ခါကျတော့ဟိုလိုအပ်ချက်ကလေးတော့ရှိကောင်းရှိမှာပေါ့နော်အဲ့ဒါဆိုလို့ရှင်လည်းအဲ့လိုမြင်ခဲ့လို့ရှင်လည်းဒါကအခုခေတ်ရောက်နေလို့ဆိုရဲဟိုအတွေ့လေးနဲ့ပေါ့နော်ဒါမင်မီတို့ဖြည့်ဆွက်နားလဲပြီးတော့ချစ်တဲ့မျက်လုံးလေးနဲ့နားလဲပေးပါလို့လိုအပ်ချက်လေးရှိကောင်းရှိမှာပေါ့နော်ပြီးတော့ဟိုအကောင်းလေးလည်းရှိပါသေးတယ်လို့ပြီးတော့ဇလန်းလေးကလည်းဒါအရှိကြီးပေါ့နော်ထပ်ပြီးတော့လာဖို့ရှိသေးတယ်အဲ့ဒီပေါ်မှာမင်မီတို့ပြီးဆုံးအောင်ကြည့်ပြီးတော့မင်မီတို့စူးစမ်းမှုအတိမတ်ပြုတ်ပြီးတော့တကယ်ဟိုအပြုတ်သဘောနဲ့ပေါ့နော်ဝေဖန်မှုတွေမင်မီတို့ကထပ်ပြီးတော့ချိုးဆိုနေပါတယ်လို့ဒါတကယ်လည်းပြင်ပါပေါ့နော်မပြင်လို့မရအောင်လေမင်မီတို့တက်ကြတော့ဒါတရုပ်ဆောင်လုပ်နေရဖြစ်တဲ့အတွက်ဒါမကောင်းဘူးဒါတော့ပြင်တင်နေဆိုလို့ရှင်မင်မီတို့ကဒီ comment တွေအလကားမဖြစ်ပါဘူးမင်မီတို့တကယ်ချိုးဆိုပါရယ် comment နဲ့ reply နဲ့မပြန်နိုင်တော့ပေါ့နော်မင်မီတို့ဒီရမှာလက်ခံတယ်ပေါ့နော်စိတ်ထဲမှာဒါကတော့သူပြောမှအမှန်နဲ့ပြင်တင်နေပါညာပေါ့နော်အဲ့လိုမျိုးဆိုရင်မင်မီတို့အပြုတ်သဘောဆောင်နေဟာအကုန်လက်ခံပါရယ်ဟိုတက်တက်ကြီးမကြိုက်ဘူးဒီပေါ့နော်စိတ်ခံစားချက်အတိုင်းတို့ပြီးတော့ဟိုတိုက်ခိုက်ခြင်းစိတ်နဲ့ပြောတာမျိုးဆိုလို့ရှိရင်တော့မင်မီတို့ကဒါတွေကတော့ ghee site နဲ့ comment ghee site တာပေါ့နော်ဟုတ်ဟုတ်ကဲ့အရင်တော့ဆိုအရန်ခံစားရပါဥပမာမင်မီကိုလူပြောစားလွင့်တော့ဆိုအရန်ပြောခံရပါပေါ့နော်ဟိုပြောလဲပြောချင်းစီရပါမင်မီအဲလေးရတဲ့ character နဲ့ make up နဲ့လုပ်ထားရကြတော့ဒါက you main လေးလည်းမဟုတ်ဘူးဗောနော်အဲ့လိုလုပ်ရမဟုတ်တော့မော်စီရလို့လို့သူကအဲ့လိုမျိုးစိတ်ဝင်စားတော့သူ့မျက်နှာကိုအဲ့လိုမျိုးပြင်လို့ရှိရင်လဲဟိုအဆွေထုတ်ပါညာနဲ့ဆိုတော့ဒါပရိသတ်ကလည်းအမြင်မှာ
โอ้ทุ่งซันลูกกะเลี้ยใจบ่เนาะกะเลี้ยรออะหลูส่งมากายฉิยามะขาจาจูอัตติตรอยังตบอจาอ่าลูจี้จารออะหลูเมียนย่ายกซู้เวบ่เนาะอ่าอัตตวะซูยกเย็นเนปะตะบียาเสียมะชิปิ้อคายอ่ะบ่เนาะอคุเฉิงนี่ก็ไอ้อะปิ้ออะรอมะลึดติยออ่าไอ้อันนี่ตะคาปิ้อปายใหญ่เนาะแหละอะหลูบ่เนาะใจ้ได้ลูชิมะใจ้ได้ลูชิอ่าดีดันนี่ก็รอตรอคายอ่ะบ่เมียนย่ารายเนาะวันเน่บ่เนาะนอกปั้นจารอตะพี้ๆรอออเดียပြောတာတော့ပြောမှာပဲဗောနော်အယောက်တရားရှိလို့ရှိရင်တယောက်လောက်ကြာရင်ပဲသဘောကျပါဟိုဘယ်လိုကွန်မလဲခြေနဲ့ပါပြီဗောနော်အဲ့လိုပဲတွေးရပါဗောရုပ်ပိုင်းဆိုင်ရာကြာကွာဗာတက်နိုင်မှာလဲဗောနော်ဟိုကြိုးစားနေရဲ့အဓိကစိတ်ကောင်းရှိဖို့ဆိုမှလူတွေကတတ်မှတ်ထားပေမဲ့သူတို့ကိုယ်တိုင်ဟိုမဖြစ်ဘူးဗောနော်အစိတ်မထားနိုင်ကြသေးဘူးဗောအဲ့လိုမျိုးဆိုတော့ကိုယ်ကထားနိုင်အောင်ကြိုးစားတယ်အဲရုပ်ပိုင်းဆိုင်ရာထက်စိတ်ပိုင်းကိုပြင်ဆင်တယ်ပြီးတော့တယောက်ဆောင်ပိုင်းကိုကိုယ့်ရဲ့အရေးချုံကိုရလို့ဟိုဘောနော်ဘယ်လိုခေါ်မလဲမကြတော့အဲ့လိုမျိုးကြိုးစားပြီးတော့တရုပ်ဆောင်နေဘောနော်မမျိုးကြည့်လို့ရှိရင်တော့ဒီရုပ်ပိုင်းဆိုင်ရာခဏမေးပြီးတော့ character ဝဲကြည့်ပေးပါလို့မြေတရက်ခံပါတယ်ဟုတ်အဲရုပ်ပိုင်းဆိုင်ရာဝေဖန်လို့တော့မမျိုးဘာတော့မဖြစ်ပါဘူးဘာလို့လဲဆိုလူတိုင်းမှာပြည့်စုံခြင်းတရားမရှိဘူးလေဘလောက်ချောတဲ့လူပဲဖြစ်ဖြစ်ကြည့်ကြည့်လိုက်ပါဟိုအားနေချက်ရှိရယ်ဘလောက်ရုပ်ဆိုးရဲ့လူပဲဖြစ်ဖြစ်ကြည့်ကြည့်လိုက်ပါတို့မှအားသာချက်ရှိပါတယ်လို့ဟုတ်ချစ်တဲ့လူတွေကအဲ့လိုမျိုးအများကြီးလာရပဲပေါ့နော်အဲပြီးတော့ကိုကူကူလည်းချစ်တဲ့နေရာမှာပါတယ်မှန်ကြည့်တိုင်းလာရလို့မြင်တယ်အဲ့တော့ကျန်တဲ့လူကြိုက်တာမကြိုက်တာထက်ကိုမျက်နှာကိုကြိုက်တယ်ကိုတယောက်ဆောင်အဲတယောက်ဆောင်မိုင်းဆိုင်ရာမှာကိုဘက်ကတာဝန်ချီဖို့အရေးကြီးရယ်အဲပရိသတ်ကကိုရဲ့အရေးချေဒီရုပ်ရည်ဆိုတာဟိုပြင်ဆင်လို့ရပဲလေခွဲစိတ်ပြုပြင်ရတာပဲပေါ့နော်အကုန်လုံးအခုခေတ်မှာအရန်လွယ်ပါတယ်ဘယ်လိုလူမျိုးပဲဖြစ်ဖြစ်ပေါ့နော်အဲ့တော့တယောက်ဆောင်မိုင်းဝယ်မမီးကပို့ပြီးတော့ဦးစားပေးတယ်ပေါ့အဲ့တော့မမျိုးအခုချိန်ထိဘာမှအပြည့်မမြင်မဲနဲ့အရန်ချစ်တဲ့ fan ကြီးဆိုတာလည်းရှိရယ်ပေါ့နော်ပြီးတော့မမီးနဲ့ friend မဖြစ်ပဲနဲ့မမျိုးတကယ်ချစ်ပြီးနေတယ်ပေါ့နော် auntie ရောအကုန်ပေါ့နော်ဟိုလူလက်တန်းစားမရွေးပေါ့နော်အကုန်လုံးချစ်ပြီးနေရလူလည်းရှိပါတယ်အဲ့ဒါလည်းမမီးကျေးဇူးအများကြီးတင်ပါတယ်လို့မမျိုးအားပေးတဲ့အတွက်ပေါ့နော်တကယ်အားပေးရကြုံနဲ့တဲ့ဆောင်ကောင်တယောက်ဖြစ်အောင်လည်းမမီးကြိုးစားတော့ပါမယ်လို့